ရှမ်းရံကုန်ကနေအခုတင်ဆက်ပေးမယ့်သတင်းကတော့တရားဥပဒေစိုးမိုးရေးဌာနနဲ့တရားမျှတမှုဆိုင်ရာလုပ်ငန်းများပေါင်းစပ်ညီနိုင်ရေးအဖွဲ့ဝင်များတွေ့ဆုံဆွေးနွေးတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။တရားဥပဒေစိုးမိုးရေးဌာနနဲ့တရားမျှတမှုဆိုင်ရာလုပ်ငန်းများပေါင်းစပ်ညီနိုင်ရေးအဖွဲ့ဝင်များတွေ့ဆုံဆွေးနွေးပွဲကိုဖေဖော်ဝါရီ22ရက်နေ့နက်10နာရီကရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ရုံးအစည်းအဝေးခန်းမမှာပြုလုပ်ကြောင်းသိရပါတယ်။ရှေးဦးစွာတရားဥပဒေစိုးမိုးရေးနှင့်တရားမျှတမှုဆိုင်ရာလုပ်ငန်းများပေါင်းစပ်ညီနိုင်ရေးအဖွဲ့ကောင်းဆောင်တိုင်းဒေသကြီးဥပဒေချုပ်ဦးထေအောင်မှအဖွဲ့အမှာစကားပြောကြားရာတွင်ပေါင်းစပ်ညီနိုင်ရေးအဖွဲ့ရဲ့ထူးခြားမှုတစ်ခုမှာတရားမျှတရေးကဏ္ဍတွင်ဓာတ်ရိုက်ပါဝင်ပတ်သက်နေကြသောဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးမန်တိုင်၃ရက်လုံးမှအစိမ့်အရာရှိကြီးများပါဝင်တဲ့ပြင်ပြည်ပဥပဒေပညာရှင်များနဲ့လူမှုအဖွဲ့အစည်းများမှကိုယ်စားလှယ်များပါဝင်ခြင်းဖြစ်ကြောင်းမြန်မာနိုင်ငံတွင်တရားဥပဒေစိုးမိုးရေးနှင့်တရားမျှတရေးဆိုင်ရာလုပ်ငန်းများဆောင်ရွက်နေကြတဲ့အဖွဲ့အစည်းများကြားပုံမထိရအောင်မြင်စွာဆောင်ရွက်နိုင်စေရေးအတွက်လိုအပ်သောပေါင်းစပ်ညီနိုင်မှုများပြုလုပ်ရန်တရားမျှတရေးဆိုင်ရာကိစ္စပြဿနာများနှင့်ဆက်လင်း၍အစိုးရဌာနအသီးသီးနှင့်ပြည်သူများကြားပေါင်းစပ်ညီနိုင်ပေးရန်နှင့်တရားမျှတရေးဆိုင်ရာပြုပြင်ပြောင်းလဲရေးကိုအထောက်အကူဖြစ်စေရန်ဖြစ်ကြောင်းပြောကြားပါသည်အဲ့ဒီနောက်တရားဥပဒေစိုးမိုးရေးနဲ့တရားမျှတမှုဆိုင်ရာလုပ်ငန်းများပေါင်းစပ်ညီနိုင်ရေးအဖွဲ့ဝင်များရဲ့လုပ်ငန်းတာဝန်များအားအဖွဲ့ရဲ့အတွင်းရေးမှူးတိုင်းဥပဒေအရာရှိဦးမမောင်တာမှဖတ်ကြားပြီးတက်ရောက်လာကြသောအဖွဲ့ဝင်များမှလုပ်ငန်းတာဝန်များနဲ့ပတ်သက်၍ဆွေးနွေးတင်ပြကြပါသည်။ဆက်လက်ပြီးတိုင်းဒေသကြီးဥပဒေချုပ်ဦးထေအောင်မှဤကုန်းချုပ်အမှာစကားပြောကြားကြောင်းသတင်းရရှိပါရရှင်။ဒီသတင်းကိုတော့ကျော်စန်းမြင့်ကပေးပို့ထားတာပဲဖြစ်ပါသည်။